တရားတော်ကိုစတင်ကြိုးစားအားထုတ်ဖို့ကိုနှစ်သက်တဲ့အရိယာပုဂ္ဂိုလ်စတင်ပြုပြင်လိုက်ပါကိုယ်စီကိုယ်စီကိုယ်စိတ်တိုင်းကြပြုပြင်ပြီးသွားရင်ပေါ်ရထင်ရှားရမှာစတင်အာယုံပြုပါရှုကံတရားတွေကတော့အချိန်မရွေးခေါ်မှာပါပဲခေါ်တဲ့နောက်ကိုလိုက်တဲ့နေရာမှာအမြင်မှန်ဖို့အရေးကြီးတဲ့အတွက်မြင်တဲ့နေရာမှာရှိဦးစွာသဘောပေါက်ရမယ့်အပိုင်းကခန္ဓာနှမျိုးခွဲနာလေပါရှုတဲ့နေရာမှာဒီခန္ဓာနှမျိုးကိုသဘောမပေါက်ပဲရှုနေရင်ခရီးမပေါက်ဖ ೇನೆ ကြံ့ကြာနေတာကခန္ဓာနှမျိုးမှာအထေခန္ဓာနဲ့သဘောခန္ဓာအထေဘောတင်းနေရင်တော့ခရီးမရောက်ဘူးခရီးလည်းပေါက်မှာမဟုတ်ဘူးလိုရာပန်းတိုင်လည်းဘလောက်ကြိုးစားကြိုးစားအချိန်သာကုန်သွားမယ်မရနိုင်ပါခန္ဓာနှမျိုးမှာအထေခန္ဓာရဲ့သဘောခန္ဓာရဲ့ဒီကောင်းကိုခြေလက်လို့အာယုံပြုရာကိုကြီးပေါ်မှာအမျိုးမျိုးသောဖောက်ပြန်မှုလေးတွေကမွတ်မွတ်ရွရွနဲ့ပြမှာပဲအဲ့ဒီပြတဲ့အပေါ်မှာခေါင်းကိုခြေလက်နဲ့ဖွဲ့စည်းထားတဲ့ပုံတရံဆိုတာကအထည်ကြီးလှုပ်လှုပ်ရွရွမွတ်မွတ်နဲ့ပြနေတဲ့သဘောလေးတွေကြတော့ပုံတရံမပါဘူးအကောင့်ထည့်မရှိဘူးမျက်လုံးနဲ့မြင်လို့မရတဲ့သဘောအဲ့ဒီခန္ဓာလေးကြတော့သဘောခန္ဓာအထည်ခန္ဓာရဲ့သဘောခန္ဓာရဲ့ကိုရှင်းဥစွာအမြင်ရှင်းအောင်ခွဲသိလိုက်ပါတနည်းပြောရင်ပြဉ္ညာနဲ့ပရမတ်ခွဲကြည့်ခိုင်းတာသူတို့ကတော့ဒွန်တွဲနေတယ်ဒွန်တွဲနေတဲ့အပေါ်မှာခွဲပြီးတော့သိအောင်ကြိုးစားနိုင်မှာသဘောခန္ဓာပေါ်မှာညံရောက်မှာပါဥမာအဖြင့်မြေအိုးတစ်လုံးကိုပုံတရံအရွယ်အစားနဲ့ကြည့်တော့ဒါအိုးလို့ခေါ်ပြီမေတကယ်တမ်းကြည့်တဲ့အခါမှာပုံတရံပေါ်တင်လို့ဒါအိုးလို့ပြောတာဒီအိုးတွေစိတ်စိတ်မမကွဲသွားတဲ့အခါကျတော့အိုးမဟုတ်တော့ဘူးအိုးချမ်းကွဲဖြစ်သွားပြီဒါကအထည်ကိုအခုလေကိုပေါ်မှာခေါင်းကိုခြေလက်သူ့နေရာနဲ့သူတကုံလုံးပုံတရံကိုတော့လူအစိတ်စိတ်နဲ့ပြောတော့လက်ကိုခြေတော့အထည်ပုံတရံနေပေါ်တင်းပြီးတော့အမျိုးမျိုးပြောနေတာပါဒါကအထည်ကိုသဘောကိုရောက်အောင်ကြည့်တော့ဒီအိုးကိုဘာနဲ့လှုပ်လဲမြေထက်နဲ့လှုပ်တယ်အိုးချမ်းကွယ်လဲဘာပဲမြေတက်ပဲရှိသူ့အနှစ်ကမြေတက်အိုးဆိုတာကဆိုင်ပုတ်တကယ်ရှိတာကမြေတက်ကွဲသွားလဲမြေတက်အစိတ်စိတ်ဖြစ်လဲမြေတက်ဓာရီစုပုံပြီးအရေးဖြော်လဲမြေတက်ပဲအဲ့ဒီလောက်ထိကိုအနှစ်သားရောက်အောင်သိလိုက်ရင်အိုးကတခြားမြေတက်ကတခြားပါလားအခုလဲအထဲပေါ်မှာကြည့်ရမှာကသဘောကိုမြင်နေတာကအထဲဆိုရင်အိုးကိုသာတွေ့နေတယ်သူ့ရဲ့အနှစ်ကိုမရောက်ပါလားအထဲကိုသာတင်းနေသမျှသဘောကိုမမြင်ဘူးနော်အဲ့ဒီသဘောလေးကိုမြင်အောင်ညံစိုက်ပါလှုပ်လှုပ်ရွရွမှညံ့တဲ့ဇံမျိုးစုံရှိတယ်အဲ့ဒီမျိုးစုံကပုံစံလို့ပြောပြနေတကယ်တမ်းကျတော့စိုင်းပုတ်တွေနဲ့တတ်ထားတဲ့အရာတွေပါသိရမှာကတော့ဖောက်ပြန်တဲ့သဘောလေးပါပဲအာယုံပြုပြီးသိတဲ့အသည့်လေးတွေခန်းစားတဲ့အပိုင်းလေးတွေ
tu ta po ne tu pya da ko ko ga ti ang ta ji khwe ji khwe ti twa yin ta po khana ko yauk bi ai ta po khana ko yauk de kha ma a te ne twe bi shu rong ga le na ja da de bodhura ne phit pye shu de ta po khana ko myan myan no le be a ji ma khan ang pye de phit pye ga do phit pye be A table ma tin nung a le pip ye suave. The bog canda bo chido le pip ye minave. Canda namu pitte pip ye namu quame. A table demi suit a pip ye jado a jutti pame. Segune bumpora pame. Gose got the kali suit a miambi who got a pian needed. Gose got suit a needle. ပဲကမြန်နေစီကြဝါကြကြကြလိုက်တယ်လို့မျိုးလိုက်နေတယ်ဒါအထယ်မလွတ်တဲ့အမြင်တွေပါပြပြရှုတာမိရှုပါတယ်အဲ့ဒီပုံကိုယ်တွေဒီအထယ်ပေါ်တင်ပြီးသွားနေတဲ့အမြင်ပါတဘောခန္ဓာကိုရောက်ပြီးဆိုခုပြတဲ့နေရာကုချက်ချင်းကြည့်မရှိတာတမ်းမြန်တွေ့ရင်တော့မြင်ရဘူးစိတ်ကူးပုံပေါ်ခြင်းမရဘူးရွတ်ချင်းစီမြေ အမတန်ဆင်းတာကပေါ်တဲ့နေရာကြည့်လာမရှိတမ်းမြင်အဲ့ဒါကြတော့သဘောခန္ဓာပေါ်မှာမြင်တဲ့ဖြစ်ဖြစ်အဲ့ဒါကိုရှင်းတာကအချီတွေကိုမလေးရှိတယ်ရေကနေရေကနေနဲ့ရောက်လောင်သွားတယ်ကာယကိုရှုလုံးကတော့အမြင်လေးတန်းနေတယ်ကြာတန်းအဲ့ဒါကပြညတ်ပေါ်မှာရှိတဲ့ပုံစံတွေဟာ မြင်တယ်လို့မပြောက်ပြတ်နိုင်တယ်လို့ဒီတော့နေရောင်ဝဝဖြစ်နေကြပြတ်ပြတ်တဲ့အခြင်းအရာမရှိဘူးသဘောခန္ဓာကိုမြင်တဲ့နေရာကျတော့အဲ့ဒီကျိုးမှာမိရေကနေရေကနေလောင်သွားတယ်ဘာမှကြံပြောင်းပြောင်းလောင်သွားတာအမုံမွားတစ်စုံတစ်စက်မကြည့်ခဲ့ဘူးအဲ့လိုပဲပရမတ်သဘောကရှင်းနေရှင်းနေအမြင်ကို မျက်လုံးနဲ့မြင်ရတယ်လို့မျိုးထင်ရှားပြနေတဲ့ဘောရှိဘောကိုတန့်ပြရတယ်အဲ့ဒီအမြင်ကြတော့ပါအထဲပေါ်မြင်တဲ့ပြပေါ်မြင်တဲ့ပြကိုပဲရှုတယ်ဆိုတာကွဲစင်ပါခန္ဓာမျိုးကိုမှသဘောပေါက်ရင်ဖြစ်နေမျိုးလဲရှိမှာမဟုတ်ဘူးခုခန္ဓာမျိုးကိုခွဲပြလိုက်တော့သဘောပေါ်မှာမြင်ရ ဖြစ်တဲ့အထေပေါ်မြင်ရဖြစ်ကိုနားလည်သွားတယ်။အင်းကင်းထွက်တဲ့အရာတကယ်ရှုတော့ခွဲရမယ်။အဲ့ဒါတွေးပါလေ။ဉာဏ်အရာကတွေးတာကိုခွဲချတာပဲ။ဓမ္မဉာဏ်ရပြင်ကမပေါ်ဘူး။ဉာဏ်ကို အော်ဒီတရားရဲ့အပြန်လားတခုတရားအဲ့ဒီတခုကလည်းအမြင်ရှင်းဖို့ပဲတပောက်ပဲဆိုတာကိုပြပါတရားရှုနေတဲ့ယောဂီတွေဖြစ်ဖြစ်နေတယ်အထေပေါ်တင်ဖြစ်နေမမြင်တတ်ဘူးနည်းရှုနေတဲ့တဲ့အဲ့ဒီပုဂ္ဂိုလ်ဟာ ကိုယ်နဲ့တိုင်းမြဲမှုနဲ့ကြိုတိုင်းမှာအာဒီကကြီးနေဘူးသိပြပြအတန်နဲ့ညှိညူသွားတဲ့ညှိငွေမှုတွေပေါ်တတ်တယ်။အဲဒါကပင်မနဲ့အခါနွမ်းနေတဲ့အခါဒုက္ခတွေမှာညှိကြပါတက်တောင့်တက်တာနဲ့ရှုနေရရင်ဒီနဲ့ပြန်ဒါလိုအဲ့ဒီပုဂ္ဂိုလ်အမြင်ဉာဏ်သည်အထောတင်ဖြစ်ဖြစ်ကြမှာလို့တန်ဝေ ကညံပဲဖြစ်ပါလေ။တဘောခန္ဓာမြင်ဖြစ်ကြတော့မြင်တဲ့ဉာဏ်ကိုရှင်းတယ်။တွေးခြင်းခြင်းကိုစကူပုံခြင်းပြတာဘူး။အဲ့ဒီအမြင်တည်ရင်ခန္ဓာထဲမှာအချင်းချင်းဖွဲ့ဖွဲ့ပြနေတာမဟုတ်ဘူး။ပုံမြင်တဲ့အတွက်ကြောင့်မလို့ဘေးဆိုတာကိုတွေ့တယ်။အရာရာဝင်းကျင်လိုက်ဖွဲ့ဖွဲ့တဲ့နေ့အလုံးစီးနေ။ထိတ်စရာလန့်စရာကြောက်စရာနေနေ
ကိုယ်လည်းလွတ်မြောက်လိုလာတယ်အဲ့ဒါကြတော့ဝိသနာဉာဏ်ရာနောက်ဝေကမှုတော့ရှင်းစီမြင်ပါတယ်ကိုယ်ရှင်နေတဲ့သူကဘုံဘောကောင်းကိုယ်တည်းနဲ့ပဲစီတဲ့ဟာရီအခြေကိုဒီနေ့မိမိရဲ့အမှုမှုညောင်းမှုကိုင်းမှုနာမှုခြင်း ပြပြလို့ရတယ်ဘောတယ်။အော်ဒီခန္ဓာကသဘောခန္ဓာလား။အထက်ကြီးကအထက်ခန္ဓာလား။တရားစွာဒီအထက်ကိုညက်ကိုရှုတာ။ဘောခန္ဓာပရမတ်ကိုရှုတာလေ။အဲ့လောက်တဲ့သဘောပေါက်ပြီးတော့ဒီသဘောပေါက်တာအញ្ញံရအောင်ဆက်ကြည့်ပါ။အဲ့ဒီကြည့်တဲ့အမြင်ဒီပင်ဒီတွေ့သဘောညံဆိုတာဖြစ်လာလိမ့်မယ်။ တန်ဝေကညာလို့နေတော့ဘုရားတန်ဝေကညာရင့်ကျက်မှသာဝိပဿနာဉာဏ်ကိုတက်တဲ့စကြံတိတာကိုကျူပိုင်းမှသာဘုခန္တာတဲ့သဘောပေါက်အောင်သာယူဆပြီးတော့လေ့လာပါအကဲပါသူမြတ်စွာဘုရားလမ်းဆုံးချိန်နေမှာနဲ့ ติอตาจิตตะโพดูสุริมีอย่างขณะนิ้วปုံพอละปีขณะนิ้วแทบพี่รอนาศีอย่างเปียงไก่ไก่ตัวมีอย่างชิเล่นนาเลยโซเล่โกมาจิน้องกูอย่างยิ่งเอาเนี่ยยิ่งไปจิตตะอองโอลีอย่างอย่างชิยิ่งไปโซดากะอะเท นาเรอ่องเนี่ยไก่ติปุระไอ้ตะบอนี่กูจี้เองปอไล่ปอไล่เป็ดวิปันจี้มีเนี่ยเนี่ยเป็ดเป็ดสระกะโดนตุยเสกเนี่ยไอ้นี่กูมาดีขนาดจี้นี้ไปลุกนะตังเวกะมาก็รีบเปลี่ยนเป็นเฮ็ดเปลี่ยนผิดเปลี่ยนยอไอ้โลမျိုးตาส่งไปหาอุปาทีดิงาบ้าจ่อง ဖြစ်တယ်လို့ဆိုအမြင်ရှင်းပါပြီအဲ့ဒီဘောရှုနေသမီးရဲ့ဆိုဒီမကောင်းတဲ့အချိန်ခန္ဓာကိုယ်နွမ်းနေမှချင်းမြတ်ဉာဏ်သာနေသွားရင်နေရရနေလူနဲ့တာတဲ့တာတတ်နာကဝင်းအောင်မှာအဲ့ဒါကတော့အရေးလက်စုပ်အောင်မှာနေုံနေရတဲ့ ဖြစ်ကိုမြောက်အောင်ဥစ္စာနဲ့ပို့ခန္ဓာနှမျိုးပိုင်းခြားလိုက်အမျိုးမျိုးကိုလည်းရှင်းပြလိုက်ပြီးတေဘောမြင်တဲ့ဖြစ်ရသည့်အမြင်လို့ရှိပြောက်နိုင်ခဲ့တယ်အဲ့ဒီအဘောစီကြတဲ့ကိုကဒီတိကရှိုးကျိုးနေပြီးတပတ်ပြတ်တာက ခါလေကိုစိတ်ကနေပြီးတော့နောက်ရတဲ့အချိန်ဟိုကတက်ထတာကအမြန်မြတ်သွားတာလေဟောထားတဲ့ပညာပေါ်တင်တဲ့အမြင်မှာထဲဘောကကုကုမရှိကုကုပြတ်ကုတွေ့ပါစဉ်းစားရင်ဖြစ်နေရပါတယ်ရှိပါ အမှန်ရှင်းအတိပဲလို့ပြောတဲ့ပုဂ္ဂိုလ်ညာရောက်ပုဂ္ဂိုလ်တိုင်းဟာဒီခြေလေးတို့လည်းရှိတယ်။ဘာလို့ပို့ချတဲ့တင်နေကိုခန္ဓာပါပြတဲ့လို့မိမိမြင်နိုင်လို့ဟောခန္ဓာနှမျိုးရှိခန္ဓာတမျိုးဟောခန္ဓာတမျိုးဒီမျိုးရှိတဲ့အတွက်ကြောင့်လို့ ဝိကဉာဏ်လမ်းဆုံးပါတဘောမြင့်ပြီးတော့ဘုံကိုဝင်ပါအမြင့်ပြီးတန်တဲ့ဉာဏ်ကိုအောင်